အားလုံးမင်္ဂလာပါယူကေမက်စတီရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းကတော့လက်ရှိမှာ ယူရိုဆန်ကားတန်ပတ်ဝန်းကျင်လိုချင်တဲ့အချိန်ဘာဆိုနာကတော့လက်ရှိမှာနှစ်ယောက်ပေါင်းကိုစေတန်းတောင်မပေးချင်ပဲဖြစ်နေတဲ့အတွက်ညှိနှိုင်းရဖြစ်နေတာပါဘာဆိုနာကတော့စီစာအခရီတာနဲ့မာကုစ်အလွန်ဆိုတို့မရခဲ့ရင်အခြားပြစ်မှတ်တွေကိုတာဂက်ထားဖို့ရှိပေမဲ့ဒီကစားမှာနှစ်ယောက်ကိုတော့သူတို့ဘက်ကအဓိကခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်ဒါလက်ရှိမှာတော့ဘာဆိုနာအသင်းရဲ့ဒါတ
Tottenham Hotspur နှစ်သင်းကကမ်းလှမ်းမှုတွေကိုပယ်ချသွားဖို့ရှိပြီးတကယ်လို့သူအသင်းပြောင်းချင်တောင်မှတခြားထိပ်တန်းကလပ်တွေတွေကိုရွေးချယ်သွားဖို့စဉ်းစားထားတယ်လို့ဆိုတဲ့လက်ရှိမှာ Newcastle ကသူတို့ရဲ့တိုက်စစ်ပိုင်းအတွက် Manfi Depay ကိုလိုချင်တယ်လို့တစ်ဖက်ပါလဲဒါTottenham Hotspur ကလည်းသူ့ကိုစိတ်ဝင်စားတယ်လို့သတင်းတွေတက်နေတယ်။ဒီချိန်ထဲမှာပဲ Barcelona တင်းရဲ့ကွင်းလေကစားမ Frankie De Jong ကအသင်းမှာဆက်နေဖို့ဆုံးဖြတ်ထားတယ်လို့ဆိုတဲ့ Manchester United နဲ့ Barcelona ကြားမှာပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုပြောင်းရွှေ့ခြင်းတွေကိုအားလုံးသဘောတူထားပေမဲ့ De Jong နေနဲ့ကလပ်အသင်းမှာပဲဆက်နေသွားမှာဖြစ်ပြီးအသင်းပြောင်းရွှေ့ဖို့စဉ်းစားမှုမရှိဘူးလို့ Spain Journal ကဆိုထားတယ်။ဒါလက်ရှိချိန်ရတော့ Frankie De Jong ရဲ့အပြောင်းရွှေ့ကို United ကစောင့်မျှော်နေစေဖြစ်တယ်။ဒါတစ်ချိန်ထဲမှာ Real Madrid အသင်းကလည်းကားလိုအန်ချယ်လိုတီအသင်းအနေနဲ့တောင်တင်းတဲ့အသင်းတစ်သင်းဖြစ်တယ်လို့ Florentino Perez ကယုံကြည်လဲရှိတယ်။ရီယယ်ဒီမာပြိုင်ဘက်ကလပ်ဘာဆိုနာအပါဝင် La Liga ကလပ်တွေနဲ့ဥရောပထိပ်တန်းကလပ်တွေပြင်ဆင်နေပေမဲ့ Madrid အသင်းကတော့သူတို့အသင်းရဲ့ဒါလက်ရှိ squad ကိုယုံကြည်မှုအပြည့်ရှိတဲ့အတွက်ဖြည့်တင်းမှုတွေကိုအများကြီးဆက်လုပ်ဖို့အစီအစဉ်မရှိလို့ Antonio Rudiger နဲ့ Shomani တို့နှစ်ယောက်ကိုလည်းခေါ်ယူထားမှုကကျေနပ်လျက်ရှိတယ်လို့ဆိုတဲ့ Real Madrid အသင်းရဲ့ကန်ဝင်ကစားမကြီးဒါရဘူကတော့နီးပြတစ်ဖြစ်လာဖို့အခွင့်အရေး၃ချိန်တိရှိတယ်လက်ရှိမှာရီရဲ့အရန်သင်းမှာနီးပြနေတဲ့ရဘူကိုအစပန်ယူအပါဝင်တစ်ဖက်ကလီးရှူလိုက်တဲ့နဲ့အိုက်ထရန်ဖရန်ဖတ်အသင်းတွေကကမ်းလှမ်းမှုတွေပြုလုပ်ခဲ့တယ်ဒါပြီးခဲ့တဲ့ရာသီတစ်လျှောက်လုံးမှာစုစုပေါင်း၃ချိန်တိကမ်းလှမ်းခံရပေမဲ့ရဘူကတော့အနာဂတ်မှာကာလိုအန်ချယ်လိုတီရဲ့နေရာမှာအစားထိုးတဲ့ရီယယ်မက်ဒရစ်အသင်းရဲ့နီးပြဖြစ်ချင်တဲ့အတွက်အဲ့ဒီကမ်းလှမ်းမှုတွေကိုညှဉ်းဆန်းထားမှုက၃ချိန်တိရှိပြီလို့ဆိုပါတယ်ရီယယ်မက်ဒရစ်အသင်းရဲ့ကွင်းလေကစားမရိုဒရီကလာမယ့်ရာသီမှာရိုဒရီကိုအနေနဲ့ဒါပုံမှန်ကစားခွင့်ရကလပ်သင်းတွက်အကောင်းဆုံးဆွမ်းဆောင်ပြီးတော့ပြီးခဲ့တဲ့ရာသီတပ်ပုံမှုခြေစွမ်းပြနိုင်ဖို့မျှော်လင့်ထားတဲ့ဒါပြီးခဲ့တဲ့ရာသီမှာ Manchester City ကိုတွင်းခဲ့တဲ့နောက်ကျတွင်းကို2ခုအပါဝင်တကယ်ကိုခြေစွမ်းပြခဲ့တဲ့ရိုဒရီကိုကကလပ်သင်းမှာအဓိကကစားမတစ်ယောက်ဖြစ်နိုင်ဖို့အစွမ်းကိုကြိုးပမ်းသွားမယ်လို့ဆိုထားတဲ့ဘာဆိုနာနဲ့အတလက်တီကိုမက်ဒရစ်ရဲ့ဥရုဂွေးတိုက်စစ်မှုဟောင်းလူးယီဆွာရက်စ်ကကလပ်သင်းကနေထွက်ခွာပြီးတော့အသင်းပြောင်းရွှေ့ဖို့စတင်ပြင်ဆင်တဲ့အခါသူကိုသူ့ရဲ့ club hound ကတော်တော်လေးကိုပြန်လို့ကြီးနေတယ်ဒါ Suarez ကလက်ရှိမှာဒီ Borussia Dortmund အသင်းကိုပြောင်းမယ်လို့သတင်းထွက်နေတဲ့အချိန် Uruguay club အသင်းဖြစ်တဲ့ Nacio နဲ့အသင်းရဲ့ပြည်သက်တွေကဟိုတနေ့ကကစားခဲ့တဲ့ခြေစွမ်းပွဲမှာပြည်သက်2000ကျော်ထိ Luis Suarez ရဲ့မျက်နှာဖုံးစုပြီးတော့သူတို့ club အသင်းကိုကစားမဟောင်းကြီးကိုပြန်ခေါ်ပေးဖို့တောင်းဆိုခဲ့တယ်2005ခုနှစ်တုန်းက Uruguay မှာအဲ့ club အသင်းမှာ Luis Suarez ကကစားမဘဝစတင်ခဲ့တဲ့အတွက်အခုလိုမျိုး club အသင်းဘက်က Luis Suarez လို့ပြောင်းရွှေ့ခြင်းနဲ့ဖြစ်တဲ့အချိန်မှာကာလာတိုစာချုပ်ချုပ်ဆိုသွားနိုင်မဲ့အခွင့်အရေးရှိတဲ့အချိန်ပိယတ်တွေကဆွာရက်စ်ကိုပြန်ခေါ်ပွဲဖို့တောင်းဆိုခဲ့တာဖြစ်ပြီးတော့အဲ့ဒီဘွဲမှာပိယတ်2000ကျော်ထိဝစ်ဆင်ခဲ့တယ်လို့ဆိုထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအကစားတဲ့ဘာအလုံးကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမြည်